ရှေ့ဆက်လက်တွဲဖို့မသေးကြသေးတဲ့ရန်ကုန်သားတွေနဲ့နီးပြားကျုပ်မစ္စတာဂတ်ဂျန်ကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့2023မြန်မာလီယာတီဝက်ကာလမှာရန်ကုန်ယူနိုက်တက်အသင်းကိုရောက်ရှိလာခဲ့တဲ့ချာမီနိုင်ငံသားနီးပြားမစ္စတာဂတ်ဇီဇီယာအခုအချိန်မှာသူ့အနေနဲ့တက်တန်းကုန်ဆုံးသွားပြီဖြစ်ပေမဲ့ရန်ကုန်ယူနိုက်တက်အသင်းဘက်ကတော့သူ့ကိုအခုချိန်ထိတက်တန်းတို့စာချုပ်မချုပ်ဆိ
ွေကာလာကရန်ကုန်ယူနိုက်တက်အသင်းကိုမြန်မာလေးချန်ပီယံစုဖလားကိုရယူနိုင်ဖို့နဲ့2023-2024 AFC ကပ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိဖို့အတွက်ရောက်ရှိလာခဲ့တာဖြစ်ပါတယ်။ဒါပေမဲ့နီးပြချုပ်မစ္စတာဂတ်ကရန်ကုန်ယူနိုက်တက်အသင်းမျှော်လင့်ထားသလိုမှန်ချမ်းနဲ့နှမ်းထွက်မကိုက်ခဲ့ပဲ AFC ကပ်ပြိုင်ပွဲမှာခြေစစ်ပွဲအဆင့်နဲ့ပဲကျေနပ်ခဲ့ရသလို2023မြန်မာလေးပြိုင်ပွဲမှာလည်းရမှတ်51မှတ်သားရရှိခဲ့ပြီးဒုတိယနေရာနဲ့သာကျေနပ်ခဲ့ရပါတယ်။လက်ရှိချိန်မှာလည်းရန်ကုန်ယူနိုက်တက်အသင်းအနေနဲ့ဘတ်ဂျက်လျှော့ချရေးအစီအစဉ်ကိုဆောင်ရွက်နေတာကြောင့်ပြီးခဲ့တဲ့ရာသီမပြီးဆုံးခင်တည်းကအသင်းမှာအားထားရတဲ့ပြပကစားသမားတွေနဲ့လမ်းခွဲခဲ့တဲ့အတွက်လက်ရှိချိန်မှာတက်တန်းကုန်ဆုံးသွားပြီဖြစ်တဲ့နီးပြချုပ်မစ္စတာဂတ်ကိုလည်းတက်တန်းတော့စာချုပ်ချုပ်ဆိုခြင်းမရှိသေးတာကြောင့်နီးပြချုပ်မစ္စတာဂတ်နဲ့ရန်ကုန်ယူနိုက်တက်အသင်းတို့ရဲ့ဂျာကကိစ္စကတော့တော်တော်လေးစိတ်ဝင်စားဖွယ်ကောင်းလာပါတယ်။ဂျာမနီနီးပြကြီးမစ္စတာဂတ်နဲ့ရင်းနှီးတဲ့မိတ်ဆွေတဦးရဲ့ပြောပြချက်အရတော့မစ္စတာဂတ်ကလက်ရှိချိန်ထိအသင်းကနေပေးထားတဲ့ဟိုတယ်မှာပဲနေထိုင်ပါသေးတယ်။သူကရန်ကုန်အသင်းကိုရာသီဝက်စာချုပ်နဲ့ပြောင်းလာတယ်ဆိုတော့လက်ရှိချိန်မှာသူ့အနေနဲ့စာချုပ်တက်တန်းကကုန်သွားပြီ။အသင်းဘက်ကလည်းသူ့ကိုတက်တန်းတိုးမှန်မတိုးသေးဘူးဆိုရတဲ့ပတ်သက်ပြီးဘာမှမပြောသေးဘူး။ဒါပေမဲ့မလအတွင်းမှာ MNL ကကစားဖို့ရှိနေတဲ့ရန်ကုန်ယူနိုက်တက်အသင်းအနေနဲ့လာမယ့်တစ်ပတ်အတွင်းမှာသူ့ကိုတက်တန်းတိုးမှန်မတိုးမှန်ဆိုရတဲ့ပတ်သက်ပြီးအပြည့်ပေးသွားမယ်ထင်တယ်လို့ပြောပါရယ်။ဂျာမနီနိုင်ငံသားနီးပြချုပ်မစ္စတာဂတ်ကလည်းရန်ကုန်ယူနိုက်တက်အသင်းကိုရောက်ရှိလာချိန်မှာသူ့အနေနဲ့တစားစီပြက်စီးနေတဲ့အသင်းကိုပြန်လည်တိဆောက်သွားရမှာဖြစ်တာကြောင့်ရန်ကုန်သင်ရဲ့ပရိသတ်တွေအနေနဲ့သူ့ကိုကာလာတစ်ခုတည်းစောင့်ဆိုင်ပေးဖို့ပြောကြားထားတဲ့အတွက်ရန်ကုန်ယူနိုက်တက်အသင်းပေါ်သူလှုပ်ဆောင်နေတဲ့စီမံကိန်းကမပြီးဆုံးသေးတာကြောင့်ရန်ကုန်ယူနိုက်တက်အသင်းအနေနဲ့မစ္စတာဂတ်ပေါ်အနည်းဆုံးတရာသီသက်တမ်းရှိသက်တမ်းတို့စာချုပ်ကိုချုပ်ဆိုလိမ့်မယ်လို့မြန်မာအကစားကလောင်ရှင်တို့ကသုံးသပ်ပါတယ်။ရန်ကုန်ယူနိုက်တက်အသင်းကိုဂျာမနီနိုင်ငံသားနီးပြချုပ်မစ္စတာဂတ်ကင်တွယ်တဲ့အချိန်ကနေစတင်ပြီးတည်ငြိမ်တဲ့ကစားကွက်တစ်ခုကိုစတင်ပုံဖော်နိုင်ခဲ့ပေမယ့်ရန်ကုန်ယူနိုက်တက်အသင်းကိုသူကင်တွယ်ထားတဲ့ပြိုင်ပွဲပေါင်းစုံပွဲစဉ်10ပွဲမှာတော့6ပွဲနိုင်2ပွဲသိရင်2ပွဲရှုံးနိမ့်ထားအောင်စွမ်းဆောင်နိုင်ခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့80လက်တွဲဖို့မသေးကြသေးတဲ့ရန်ကုန်သားတွေနဲ့ဂျာမနီနိုင်ငံသားနီးပြချုပ်မစ္စတာဂတ်ကြောင့်ကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။